မျိုးသမီးတယောက်ဝက်ချန်ထဲမှာဝက်တွေကိုကြည့်နေတယ်။တားဖြစ်သူပြေးလာပြီးမေတားတက္ကသိုလ်အောင်စရင်ထွက်ပြီးလာပြီးအမေကဝမ်းတာလုံးလို့ငိုချလိုက်တယ်။တားရဲ့မေအတွက်ဂုဏ်ယူစရာပဲ။မေသားမျိုးတက်ပြီးတက္ကသိုလ်တက်ချင်တဲ့တားမေကိုတတနေစေချင်လို့ပါ။ရပါတယ်တားရဲ့မေကျွေးမွေးနိုင်ပါတယ်ဝက်တွေရောင်ပြီးတော့ကိုကြောင်းထားပေးမှာပါ။အမေစိတ်ထဲမှာအဲ့ဒီအချိန်ကတော့တားကိုတက္ကသိုလ်တက်နိုင်အောင်ထောက်ပံ့ပေးနိုင်ရင်ဒီဘဝအတွက်တန်ဖိုးရှိပြီလို့ထင်ခဲ့တာ။ဒါပေမဲ့ဒီဆုံးဖြတ်ချက်ကဘလောက်တောင်အဖိုးအခပေးဆက်ရမယ်ဆိုတာမတွေးမိခဲ့ဘူး။အချိန်တစ်ခုကြာပြီးနောက်အမေကပစ္စည်းတွေတိမ်ပြီးမြို့ကိုတက်လာခဲ့တယ်။အိမ်ကြီးချင်းအတော်ကြီးကခွေးလန်းရေးဘာဖြစ်လို့လဲဘာလို့ရုတ်တရက်ကြီးထွက်သွားရတာလဲ။အတော်ကြီးရဲ့တားတက္ကသိုလ်တက်ရတော့မှမို့သူ့ကိုသွားကြည့်ပေးရတော့မှမို့ပါ။မင်းလည်းအရန်အလိုလိုက်တာပဲဝက်ချန်ကြီးကိုလည်းတယောက်တည်းပင်ပန်းနဲ့လှုပ်ထားရတာကိုရောင်းလိုက်တာလား။တားအတွက်ကတော့ပြန်လှုပ်လို့ရပါတယ်တားအနာဂတ်အတွက်ကအရေးကြီးတယ်လေ။အမေကကားပေါ်မှာဝင်ငွေစရင်းကိုကြည့်ပြီးငိုနေတယ်။အတော်ကြီးကဒီကလေးမတော့နောက်ကျရင်နောက်တရအောင်မှာအမေကအရင်တုန်းကအကြောင်းတွေကိုပြန်တွေးနေတယ်73နှလုံးလုံးသားကိုကြောင်းထားပေးနိုင်အောင်အိမ်အောင်ပြုတ်ပေးပြီးအိမ်ဝယ်ပေးနိုင်ခဲ့တယ်ဒုက္ခတွေပြီးဆုံးပြီလို့ထင်ခဲ့တာပါဒါပေမဲ့ချွေးမဖြစ်သူအိမ်ရောက်လာမှပဲအိမ်မက်ဆိုးတွေစတင်တော့တာပါပဲချွေးမကမေရေကန်ခွက်ကအဝတ်လမ်းဖို့ပါဟင်းသီးဟင်းရွက်တွေလာလမ်းဖို့မဟုတ်ဘူးတစ်စက်မှအနံ့မကောင်းဘူးအရန်နံတယ်အဲ့ဒါမေကိုယ်တိုင်အချင်းထုတ်ထားတာပါအရန်စားလို့ကောင်းတယ်စားကြည့်ပါဦးမစားချင်ပါဘူးမစားဘူးမေကြည့်ပါဦးလက်သေးကြားတွေကလည်းအကုန်လုံးအမဲဆက်တွေနဲ့အရန်ညစ်ပတ်ပြီးပိုးမွားတွေပဲဟုတ်တယ်မေကိုကလေးလေးနဲ့အနီးကပ်မနေခိုင်းပါနဲ့အမေကစိတ်မကောင်းဖြစ်ပြီးတိတ်လေးငူနေတယ်သမီးလေးအသားတွေစားပေးပါဦးအရန်ပိန်နေလို့ပါမစားချင်ဘူးအသားမစားဘူးပြီးတော့မေတူတန်ကလည်းအရန်ညစ်ပတ်တယ်မေလက်တွေကအရန်ညစ်ပတ်တယ်ကလေးလေးကိုလာမထိပါနဲ့ချွေးမကထပ်ပြောတယ်လက်တွေကိုတတ်ရှင်းဆေးလိုက်ပါလားအမေကစိတ်ထဲမှာနေ့တိုင်းမနက်ကနေညအထိအိမ်မှုကိစ္စတွေအကုန်လုပ်ပေးပြီးအဝိရှော်သားသမီးထိန်အကုန်လုပ်ပေးခဲ့တာအခုတော့အသက်ရှူရတာတော့မားနေတယ်လို့ပဲချွေးမကဝင်လာပြီးဒီအသားတွေကိုဘယ်မှာဝယ်လာတာလဲအစားအသောက်ဈေးမှာဝယ်လာတာလားတန့်ရက်လားတခုခုဖြစ်ရင်ဘယ်လိုလုပ်မလဲမေကသမီးတို့ကိုတက်ချင်နေတာလားအမေကငိုယိုပြီးပြောတယ်တားရဲ့မေပြောတဲ့အတိုင်းပဲကြည့်နေတော့မှလားမေရေတာကအဖေရဲ့ကျမရေးစစ်ဆေးချက်ပါနှလုံးကမကောင်းဘူးလေအိမ်မှာလဲလူတွေနဲ့ပြည့်နေပြီဆိုတော့မေရွာကိုခဏလောက်ပြန်နေပါလားကလေးလေးကြီးလာမှပဲပြန်လာခဲ့ပေါ့အမေကအတန်တုံရင်စွာနဲ့တားရဲ့တားကလည်းအဲ့ဒီလိုပဲပြောတာပဲမေရေလေကောင်းလေတန်းရတဲ့ရွာမှာပဲခဏလောက်သွားနေပေးပါလားကောင်းပါပြီမေထွက်သွားပါမယ်အမေကကလေးလေးကိုနှုတ်ဆက်ပြီးထွက်သွားတော့တယ်အမေစိတ်ထဲမှာတားကမေကိုတားလိုက်မယ်မေကိုမသွားပါနဲ့လို့ပြောလိုက်မယ်လို့ထင်ခဲ့တာဒါပေမဲ့အယုံတက်တဲ့အထိစောင့်ခဲ့ပေမဲ့တကားဖွင့်လာမဲ့သူကိုမတွေ့ခဲ့ရဘူးအသက်48နှစ်မှာတားနဲ့ချွေးမတို့ရဲ့အိမ်ကနေအထုတ်ခံလိုက်ရတယ်အိတ်ကက်ထဲမှာလည်းပတ်စံနှဲငယ်ပဲပါတယ်အားလုံးကတော့ကိုယ်လန်တော့ပြီးဆုံးသွားပြီလို့ထင်နေကြမှာပါဒါပေမဲ့မေကတော့အဲ့ဒီလိုမယုံကြည်ပါဘူးရွာကိုပြန်ရောက်တော့အိမ်ကြီးချင်းအတော်ကြီးက
ဂွေလန်ရီမင်းဘလို့ဖြစ်လို့ပြန်လာတာလဲမြို့မှာတက်တက်တတာနေရမှာမဟုတ်လားအတော်ကြီးရဲ့ပြန်လာကြည့်တာပါပြန်လာတာကောင်းပါတယ်ပြန်လာတာကောင်းပါတယ်အဲ့ဒီအိမ်ဟောင်းကြီးကတော့အိမ်ဟောင်းကြီးကဘာဖြစ်လို့လဲမင်းကိုယ်တိုင်ပဲတွားကြည့်ပါဦး